မင်္ဂလာပါရှင်ကျွန်မတိကပါတိုင်းနေဖို့ပြပေးခြင်းတဲ့တွင်အကြောင်းအရာကတော့2024ခုနှစ်စက်တင်ဘာလတတိယဆယ်ရက်ပတ်အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်မှာလေဖိအာနေရှောင်းတစ်ကြိမ်ဖြစ်ပေါ်နိုင်ပြီးပုံမအားကောင်းလာကမွန်တိုင်းငယ်ဖြစ်ကိုရောက်ရှိနိုင်ပါတယ်။အနောက်တောင်ဘုတ်တုံလီကတော့2024ခုနှစ်စက်တင်ဘာ26ရက်ကနေ30ရက်နေ့အတွင်းမှာမြန်မာနိုင်ငံအလဲပိုင်းဒေသတွေကနေဆုတ်ခွာသွားပေါ်ရရှိပါတယ်။အနောက်တောင်ဘုတ်တုံလီဟာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာအားနည်းငယ်ကနေအားသင့်တဲ့ရှိနိုင်ပါတယ်။မွေးရသွန်းမှုအခြေအနေကတော့နေပြည်တော်မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊ ERA တိုင်းဒေသကြီး၊သရင်းတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာရွာသွန်းမြက်ထပ်ပုံနိုင်ပြီးစကိုင်းတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်မှာရွာသွန်းမြက်ကတ်မွတ်ထုံရွာနိုင်ပါတယ်။နေပြည်တော်ပဲခူးတိုင်းဒေသကြီးရောင်းတိုင်းဒေသကြီး ERA တိုင်းဒေသကြီးသရင်းတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာ9ရက်ကနေ9ရက်ကနေစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်မှာ4ရက်ကနေ6ရက်ကမွတ်ထုံရွာပါမယ်။ဆက်လက်ပြီးတော့2024ခုနှစ်စက်တင်ဘာလ21ရက်နေ့ဒီနေ့မနက်9:00နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်ချင်းတွေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံလေအားကောင်းနေပြီးတော့ကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားနှင်းငယ်ကနေအားသင့်တဲ့ရှိနေပါတယ်။ထိုးခြားတဲ့အချိန်တွေကတော့ဒီနေ့မြန်မာစံတော်ချိန်9:00နာရီခွဲချိန်တိုင်းထွာချက်တဲ့အရထိုင်းနိုင်ငံကိုယ်တိုင်ဒေသတွေမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ဆဲကတော့အနောက်ဘက်ကိုဆက်လက်ရွှေ့ရှားခဲ့ပြီးတော့ထိုင်းနိုင်ငံကိုယ်တိုင်ဒေသတွေနဲ့မြန်မာနိုင်ငံကရင်ပြည်နယ်နဲ့ကယားပြည်နယ်တွေကိုစတင်ဖြတ်ကျော်လျက်ရှိပါတယ်။အစောပိုင်းလေဖြင့်အာနယ်စင်နဲ့အကျဉ်းချံဒေတိုက်တွေကတော့အနောက်ဘက်ကိုဆက်လက်ရွှေ့ရှားနိုင်ပြီးတော့နောက်24နာရီအတွင်းမြန်မာနိုင်ငံမော်ပြည်နယ်ပဲခူးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအီရာတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးတောင်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကပလီပင်လယ်ပြင်မြောက်ပိုင်းတွေကိုဆက်လက်ဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကမှတက်စင်အနောက်ဘက်ကိုဆက်လက်ရွှေ့ရှားနိုင်က23ရက်ကုလ2024မှာဗင်္ဂလားပင်လယ်အလဲပိုင်းမှာလေဖြင့်အာနယ်ရှောင်းအဖြစ်ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီနေ့ညနေချိန်ထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကျကျမန္တလေးတိုင်းဒေသကြီးမိုးတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်မှာနေရာဆင်းဆင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးတက်ကြုံရပြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမိုးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးသရင်းတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးပါမယ်။ရွာရံလို့ပြဖြစ်ပါတယ်။မိုးတိုက်တောင်ဖြစ်ပေါ်မှုအခြေအနေကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအီရတိုင်းဒေသကြီးသရင်းတိုင်းဒေသကြီးကချင်ပြည်နယ်ရခိုင်ပြည်နယ်မှာမိုးတိုက်တောင်ဖြစ်ထွန်းမှုအားကောင်းရရှိပါတယ်။မြမပင်နယ်ပြည်မြဝချုံမှာမော်တမောက်ွယ်မော်တရဲနိုင်ကံရန်တက်ရှောင်းနဲ့ကမ်းတော်ပင်နယ်ပြည်မှာတခါတရံမိုးသက်လေပင်တွေကြာရောက်ပြီးလှိုင်းကြည့်ပါမယ်။မိုးသက်လေပင်ကြာရောက်စဉ်ရေပင်မြေပင်လေပင်ကတော့တနအိကို35မိုင်တိတိုက်ကပ်ပါမယ်။လှိုင်းမြဟာမြဝချုံမှာမော်တမောက်ွယ်မော်တရဲနိုင်ကံရန်တက်ရှောင်းနဲ့ကမ်းတော်ပင်နယ်ပြည်မှာ10ပေကနေ10ပေကရှိပါမယ်။ကျမပင်လယ်ပြင်မှာလှိုင်းတဲ့နဲ့ရှိပါမယ်။လှိုင်းမြဟာရခိုင်ကံရတက်ချောင်းနဲ့ကန်တော်ပင်လယ်ပြင်မှာ9ဘီကနေ9ဘီကရှိပါမယ်။နောက်နှစ်အတွက်ခမ်းမန်းချက်ကတော့နေပြည်တော်မှာကွေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊အီရတိုင်းဒေသကြီး၊သရင်းတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာမိုးပေါ်ပါမယ်။နေပြည်တော်နဲ့ညီထွဲအတွက်ကတော့ဒီနေ့ညနေချိန်ထိခမ်းမန်းချက်နေရာကွက်ချမိုးတက်ကြုံရပါမယ်။ကျွမ်းရံလုံးပြည့်ဖြစ်ပါတယ်။ရောင်းပြောတဲ့ညီထွဲအတွက်ကတော့ဒီနေ့ညနေချိန်ထိခမ်းမန်းချက်နေရာကွက်ချမိုးတက်ကြုံရပါမယ်။ကျွမ်းရံလုံးပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်ညီထွဲအတွက်ကတော့ဒီနေ့ညနေချိန်ထိခမ်းမန်းချက်ကွက်ကြမှုတက်ကြုံရပါမယ်။ရွှေရံရုံ80ဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့အပူပိုင်းမုန်တိုင်းဆူလင်းနဲ့ဆက်လင်းပြီးတော့နောက်ဆုံးထုတ်ပြန်ချက်ကိုဖော်ပြပေးပါမယ်။ MOHAD ကတော့2024ခုနှစ်စက်တင်ဘာ20ရက်မှာကုလထုတ်ပြန်ခဲ့ပါတယ်။နိုင်ငံတကာမိုးလေဝသဌာနရဲ့2024ခုနှစ်စက်တင်ဘာ20ရက်နေ့ညနေ 9:00 အချိန်ခန့်မှန်းချက်တွေအရမနက်ပိုင်းမှာထိုင်းနိုင်ငံအရှေ့မြောက်ဘက်ကိုဝင်ရောက်ခဲ့တဲ့အပူပိုင်းမုန်တိုင်းဆူလင်းကတော့ကုန်းနှင်းပိုင်းလေပြင်းအားနဲ့ရှောင်းအဖြစ်ကိုအပြော့ပြက်ပြဲသွားပြီဖြစ်ပါတယ်။ဒါပေမဲ့လည်းအဆိုပါကုန်းနှင်းမုန်တိုင်းရဲ့တက်ရောက်တာကြောင့်မုတ်တုံလေပြင်းအားနဲ့မြောင်တန်းအားကောင်းလာစေပြီးမြန်မာနိုင်ငံအတွင်းမိုးဆက်လက်ရွာသွန်းနိုင်တယ်လို့ဆိုပါတယ်။စက်တင်ဘာလ22ရက်မှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊တောင်ပိုင်း၊ကရင်ပြည်နယ်၊ခရနီပြည်နယ်၊မကွေးတိုင်း၊စကိုင်းတိုင်း၊မန္တလေးတိုင်း၊ပဲခူးတိုင်းနဲ့သတင်းနိုင်တိုင်းတွေမှာနေရာစိစိကနေနေရာကျကျမိုးထချုံပြပါမယ်။စက်တင်ဘာ22ရက်မှာကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ခရနီပြည်နယ်၊မွန်ပြည်နယ်၊စကိုင်းတိုင်းထပ်ပိုင်း၊မန္တလေးတိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်းနဲ့ ERA တိုင်းတွေမှာနေရာအနှံ့ပြားမိုးရွာသွန်းပါမယ်။ရှမ်းပြည်နယ်၊တောင်ပိုင်း၊ကချင်ပြည်နယ်အလဲပိုင်းနဲ့တောင်ပိုင်းမကွေးတိုင်းအောင်ပိုင်းမန္တလေးတိုင်းနဲ့ပဲခူးတိုင်းမှာနေရာကွက်ပြီးမိုးကြီးတာတွေဖြစ်ပေါ်ပါမယ်။အကြံပြုချက်အနေနဲ့ကတော့အဆိုပါမုတ်တုံနေပြီးအာနေမြောက်တန်းအားကောင်းနေတာကြောင့်မြန်မာနိုင်ငံနေရာဒေသတော်တော်များများမှာမိုးသက်တမ်းစွာရွာသွန်းတာမြေနှိမ်ဒေသတွေမှာရေလွှမ်းတာနဲ့တောင်ကုန်းတောင်တန်းတွေမှာမြေပြိုတာဖြစ်ပေါ်နိုင်တဲ့အတွက်ဒေသခံပြည်သူတွေအနေနဲ့မိုးရွာသွန်းမှုနဲ့ရေကြီးရေရှမ်းမှုအန္တရာယ်ကိုသတိပြုနေထိုင်ကြဖို့အသိပေးလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့စက်တင်ဘာ21ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအရှေ့မြောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးတော့မြဝချုံပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။အိန္ဒိယနိုင်ငံအနောက်မြောက်ဘက်ကမုန်တုံဆုတ်ခွာနိုင်တဲ့ရှေ့ပြေးလက္ခဏာဖြစ်ပါတယ်။
ပင်လယ်ပင်လယ်ကိုအချိန်ကတော့ပင်လယ်ပင်လယ်တောင်ပိုင်းမှာမုတ်တုံလီအကောင်းနိုင်ပြီးတော့ကြံပင်လယ်ပင်လယ်နဲ့ကပ်လီပင်လယ်ပြည်မှာမုတ်တုံလီအာတင်တဲ့ရှိနေပါတယ်။အိန္ဒိယနိုင်ငံအလဲပိုင်းမှာမုတ်တုံလီပြည်အာနဲ့ဆေးကတော့ဆက်လက်တည်ရှိပါမယ်။မိုးချင်တွေကတော့တရင်နိုင်အတိုင်းနဲ့မုတ်ပြည်နယ်မှာနေရာအနှံ့ပြကရင်ပြည်နယ်ခရိုင်ပြည်နယ်မှာနေရာစိစိရခိုင်ပြည်နယ်ချင်းပြည်
င်းနိုင်ကာရာဘတ်မှာတော့၄ဟာနောက်တောင်ဘက်ကနေတနင်္ဂနွေဆယ်မိုင်ကနေ15မိုင်မိုင်20အထိတိုက်ခတ်နိုင်ပြီးတော့လှိုင်းအတင်းတင်းကနေလှိုင်းကြည့်နိုင်ပါတယ်ရှင်ဒါပြင်မလို့မသားဆူဆူဆန်ကလည်းလျှက်စီမိုးကျိုးသတင်းပြကြပုံအသိပေးလာခဲ့တာဖြစ်ပါတယ်။ခင်အင်တက်တေရဲ့ရေရေနေနေတဲ့မွန်လွဲညနေပိုင်းမိုးရေရွာတဲ့အခါမှာလျှက်စီလက်တာမိုးချိန်တာမိုးကျိုးပြတာစတဲ့အန္တရာယ်တွေဖြစ်ပေါ်နိုင်တယ်လို့မလို့မသားဆူဆူဆန်ကအသိပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အုတ်တွင်းရေကြီးမှုအတွင်းမှာဒေသခံ9ဦးသေဆုံးပြီးတော့ပျောက်ဆုံးသူတွေလည်းရှိနေတဲ့အကြောင်းဖော်ပြပေးပါမယ်။သဘောတိုင်အုတ်တွင်းမြို့နယ်အတွင်းရေကြီးမှုမှာတော့ဒေသခံ9ဦးသေဆုံးပြီးပျောက်ဆုံးသူတွေလည်းရှိနေတယ်လို့ဒေသခံလူမှုကေဆယ်သတင်းကဆိုပါတယ်။စက်တင်ဘာ23ရက်ကစတော့စစ်တောင်းမြေတက်လာလို့မြစ်ကန်နာကြီးဝါတွေမှာရေကြီးရေလျှံပြီးတော့ရေစင်းနဲ့မျောပါတာရေထဲပြုတ်ကျတာတွေကြောင့်ရင်းနဲ့သေဆုံးခဲ့တာလို့ဆိုပါတယ်။ရေစားတက်ချိန်ထွက်ကြဖို့ကန့်ကေဆယ်စကန်တွေမှာပြောင်းကြဖို့ပြောကြပေမယ့်မထွက်တာထွက်တဲ့ရွာတွေကလွတ်တယ်မလွတ်မထွက်ပဲနဲ့ပေကတ်နေတဲ့ရွာတွေကြတော့တကယ်လဲရေလုံးရင်းနဲ့ဝင်လာရောကဲစိမဆောင်ပဲနဲ့ကြောက်လန့်ပြီးထွက်တော့ကောင်မလေးတယောက်ဆိုရင်ဆိုင်ကယ်ရောလူရောမျောတယ်အမျိုးသားတွေဆိုလဲနွားတွေကိုစင်မျောတာတွေရှိတယ်လို့ဒေသခံဖရာဟီတာအဖွဲ့ဝင်ကဆိုပါတယ်ယင်းနဲ့တည်ဆုံသူတဲ့သူတွေကတော့တန်တိုင်းကင်ခပောင်းတိုင်းကတင်တိုင်းကြီးဝတွေကအသက်22နှစ်အရွယ်အမျိုးသမီးတအုပ်နဲ့အသက်20ကနေအသက်50ကျော်အမျိုးသား၄ဦးတို့ဖြစ်တကြပြီးတော့ငောက်တံနဲ့ပျောက်ဆုံးနေတဲ့တွေရှိတယ်လို့လည်းကောင်ကဆိုပါတယ်ဒီအတွက်ကတော့ဒေတာတွေလူမှုကယ်ဆယ်လို့တဲ့ပရာဟိတအဖွဲ့တွေသိရှိထားတဲ့စဉ်းစားဖြစ်ပြီးတော့တည်ဆုံသူဟာဒီထက်ပမာဏများနိုင်တယ်လို့ဆိုပါရယ်။ရေကြီးရေရှမ်းလုံးအုတ်တွင်မြို့နယ်တွေကဗန်ပွဲဝင်တာယာကုန်ခပောင်းတိုင်းတန်တိုင်းကင်ကတိတံအုံးပင်မဦးသားနဲ့ကြီးဝရီအပါဝင်ကြီးဝပေါင်း16ရာရင်းနှီးနှုတ်ခွေရောအင်အားစု9000ဝန်းကျင်ရေးပေးတင်ခဲ့တယ်လို့အထက်ပါဒေတာကပရာဟိတအဖွဲ့တွေကဆိုပါရယ်။ဒါ့အပြင်အုတ်တွင်မြို့ပေါ်မှာရေပေးကယ်ဆယ်စခန်း၅ခုဖွင့်လှစ်ထားပြီးတော့ကြီးဝတချို့ကကုန်းမြေပိုင်ဖုံးတော်ကြီးကြောင့်လည်းတွင်မှာဆုပ်ပြီးတော့ရေပေးရှောင်နေကြတယ်ရှိပါရယ်။စက်တင်ဘာ20ရက်မှာအုတ်တွင်းမြို့နယ်အတွင်းရေကြီးရေရှမ်းမှုဖြစ်ပွားခဲ့တဲ့နေရာမှာရေပြန့်ကျနေပေမဲ့ရေကျန်နေသေးတာကြောင့်ရေပေးဆောင်စခန်းတွေမှာနေထိုင်သူတွေနေအိမ်မပြန့်ကျသေးဘူးလို့လည်းသိရပါဗျ။ဒါအပြင်နေအိမ်တွေရေစီးနဲ့မျောပါတာမော့စပါဆိုင်ကင်တွေနဲ့တီးနံစပါဆိုင်ကင်တွေလည်းရှိပေမဲ့ပျက်စီးဆုံးရှုံးမှုအခြေအနေကိုတော့ဆက်လက်စုံစမ်းနေပါတယ်။စက်ကောင်စီကတော့စက်တင်ဘာ19ရက်သတင်းထုတ်ပြန်ချက်အရနိုင်ငံတွင်းမျိုးနယ်ပေါင်း56ခုနဲ့မှာရေကြီးနှစ်မြုပ်တာတဲ့လူပေါင်း293ဦးသေဆုံးပြီးတော့89ဦးပျောက်ဆုံးနေတယ်လို့ပြောဆိုထားပါတယ်။ဆက်လက်ပြီးတော့မြင်းပြမြို့နယ်မှာရေကြီးရေရှမ်းလာကြောင်းစမားဆိုင်ခင်အေက600ကျော်ပြည့်စည်နေကြောင်းဖော်ပြပေးပါမယ်။ရခိုင်ပြည်နယ်မြင်းပြမြို့နယ်မှာ၄မြို့မြင့်နဲ့ပန်းမြောင်ကြီးချောင်းတို့ရေကြီးရေရှမ်းမှုကြောင်းစမားဆိုင်ခင်662အေကပြည့်စည်သွားရလို့ဂွားဆောင်ချီဝဒေသခံတွေကဆိုပါတယ်။အဆိုပါကြီးဝဒေသဒေသတွေမှာတော့အခုနှစ်ဩဂတ်လ1ရက်ကနေ9ရက်တွင်ရေကြီးရေရှမ်းမှုပထမဆုံးအကြိမ်ဖြစ်ခဲ့ပြီးတော့စမားဆိုင်ခင်နေပထမဆုံးအကြိမ်ပြည့်စည်ခဲ့တာဖြစ်ပါတယ်။ဒီနောက်မှာတော့စက်တင်ဘာ9ရက်ကနေ16ရက်နေ့အထိဒုတိယအကြိမ်ရေကြီးရေရှမ်းမှုတွေထပ်မံကြုံတွေ့ရပြီးတော့စမားဆိုင်ခင်တွေလည်းထပ်မံပြည့်စည်ခဲ့ပြန်ရတယ်လို့ဒေသခံတွေကဆိုပါတယ်။ရေက2ကြိမ်ကြီးလာတာအဲ့ဒီ2ကြိမ်လုံးစမားဆိုင်ခင်နေပြည့်စည်သွားတယ်။စမားကပြန်ဆိုင်မရတော့ဘူး။မြေစီအကူကြီးလေးကြရင်မြေစီကျဲပြီးပြန်ပြူးကျင်ပါတယ်လို့ဂွားဆောင်ကြီးရမှာရှိတဲ့ချင်းမျိုးသားတို့ကဆိုပါတယ်။အဆိုပါစမားဆိုင်ခင်ပြည့်စည်သွားတယ်ကြီးဝါတွေမှာဒိုင်းသားကြီးဝါကအေက40၊ဂွားဆောင်ကြီးဝါက481အေကနဲ့ထိန်မင်းပေါတော်ကြီးဝါကအေက40၊ငရာကြီးဝါက49အေကကျော်နဲ့ချောင်းတူကြီးဝါက62အေကတော့ဖြစ်တယ်လို့သိရပါတယ်။စမားဆိုင်ကင်းနေပြည့်စည်တာကြောင့်အလုတ်ကံပြည်ကုန်စည်နှုန်းတွေအစမတန်မြင့်တက်နေတဲ့ဒေသမှာလာမယ့်နှစ်တွင်စားနပ်ရိက္ခာပြတ်လတ်သွားမှာကိုဒေသခံတွေစိုးရိမ်နေကြပါတယ်။